ကရေပြည်နယ်ဖအားခရိုင်ပိုင်ကြုံမြို့လူထုအခြေပြုဘောဌာနမှာအများပြည်သူများတိတိတိထိုက်တဲ့အကြောင်းအရာတစ်ခုဖြစ်တဲ့ကလေးအလုသမားပပျောက်ရည်နဲ့ပတ်သက်တဲ့အသိပညာပေးအကြောင်းအရာများအားမေလ18ရက်နေ့ကထော့ဆိုးဆွေးနွေးပွဲအဖြစ်ဆောင်ရွက်ခဲ့ပါတယ်။အဆိုပါဆွေးနွေးပွဲမှာပိုင်ကြုံမြို့ပြည်ကြားရေးနဲ့ပြည်သူ့ဆက်ဆက်ရေးဦးစီးဌာနမှမြို့ဦးစီးမှုဒေါက်တာကုကုနဲ့အငယ်ရန်စရေးဒေါက်အီသေးချုံတို့မှယခုလိုဆွေးနွေးခဲ့ပါတယ်။ကလေးအလုသမားပေါ်ပေါက်လာရခြင်းရဲ့အကြောင်းရင်းများကိုပြောပြပေးပါခြင်းဟုတ်ကဲ့ပါကလေးအလုသမားပေါ်ပေါက်လာရခြင်းရဲ့အကြောင်းရင်းများကတော့လူတိုင်းလူတိုင်းမှာအသက်မွေးဝါးကြောင့်အတွေ့အလုလုကြရပါတယ်ဖမ်မာအဖြစ်အသက်ဆက်စင်းနေကြောအရွယ်ရောက်သူလူကြီးများသာအလုလုကြိုင်လေးရှိတော်လဲဖမ်မာမဟုတ်တဲ့အခြေအနေများတွေမှာအသက်မပြည့်တဲ့ကလေးငယ်များလည်းမိသားစုအတွက်အလုံးလုံးကြိုင်ရလေးရှိတာကိုတွေ့ရှိရပါတယ်အထူးသဖြင့်ကျေလက်ဒေသနေလေယာလုံငါများ၌မိသားစုကိုကူညီလို့ကြိုင်ရင်းနဲ့ကလေးငယ်အချို့လေယာလုံသားဘဝတို့ရောက်လာကြတာကိုတွေ့ရှိရပါတယ်ဒါအပြင်ဆေးရမွေးတည်မှုကြောင့်မိသားစုစာဝတ်နေရေးမပြေလည်တဲ့အခါမှာမိမိရဲ့သားသမီးများကိုချမ်းသာတဲ့သူများရဲ့အိမ်မှာအေကူလို့သာအဖြစ်ဆင်လို့ချင်းဖြစ်ကလေးအလုသမားများပေါ်ပေါ်လာရချင်းဖြစ်ပါတယ်ဟုတ်ကဲ့ပါကလေးအလုသမားရဲ့အထိပယ်ကိုလည်းဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါဒီကလေးအလုသမားဆိုတဲ့ဝဟာရဟာမိဘအလုငါများကိုကူညီလို့ကင်နေသူကလေးများကိုညီညွတ်ပြောဆိုတာမဟုတ်ပါဘူးကလေးငယ်များရဲ့ဘဝအနာဂတ်ပုံမှန်ပညာစေချာနေခွေဆိုဆိုချင်းဒါမှမဟုတ်အနောက်အဆက်ဖြစ်စဉ်ချင်းအပြင်ကလေးငယ်များရဲ့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာများပြီးတော့လူမှုရေးနဲ့အကျင့်စာရိတ္တပိုင်းဆိုင်ရာတို့ကိုထိခိုက်နေနိုင်စေတဲ့မိသည့်အလို့မျိုးကိုမဆိုအလို့ခိုင်းစေချေကြောင့်ကလေးများအပေါ်ခေါဘောဖြတ်အများထုတ်ချင်းဖြစ်စေတဲ့အခြေအနေမျိုးကိုဆိုလိုတာဖြစ်ပါတယ်ကလေးငယ်များကလေးအလို့သမားဘဝတို့ရရချင်းရဲ့အကြောင်းရင်းများကိုလည်းဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါကလေးငယ်များကလေးအလုသမားဘဝတို့ရရချင်းအကြောင်းအရင်းများကတော့ကလေးငယ်များကိုကြုံပြုခြင်းလူကုန်ကူးခြင်းလက်နက်ကဗီဒီပခများတွင်မှာအတ္တမလူသေးစုဆောင်ခြင်းပြည့်တစားနဲ့ညဉ့်ညာပုံစံများတွင်အသုံးပြုခြင်းမူရစေဝါထုတ်လုပ်ခြင်းနဲ့ရဝယ်ဖော့ကားရာမှာခိုင်းစေခြင်းဒါမှမဟုတ်အခြားဥပဒေနဲ့မကိုက်ညီတဲ့လုပ်ငန်းများပါဝင်စေခြင်းအကျွေးစားခြင်းတနည်းအားဖြင့်အကျွေးစနစ်ဖြင့်သိခံရခြင်းထိခိုက်ဒဏ်ရာရစေနိုင်သောဒါမှမဟုတ်အကျစ်စာရိတာပြက်ပြားစေနိုင်တဲ့အန်ဒီယစီတဲ့အလုံများကိုခိုင်းစေခြင်းဆက်ပြိုရေးအလုံသမားတတုတူပေါ်ခြင်းဆက်ရုံလုပ်ငန်းအေအကူလုပ်ငန်းတို့ပဲဖြစ်ပါတယ်စေရနယ်ပမှုနဲ့နိုင်ငံရေးစေရပฏิပခများဟာကလေးငယ်များကိုကလေးအလုံသမားဘဝတို့ရောက်အောင်တိုးပို့တဲ့အဓိကအကြောင်းအရေးတွေပဲဖြစ်ပါတယ်ကလေးအလုသမားပပျောက်ရေးအတွက်လိုင်းနာဆောင်ရွက်တဲ့အချက်များကိုလည်းအမအနေနဲ့ဆွေးနွေးပြောကြားပေးပါဦးရှင်။ဟုတ်ကဲ့ပါ။ဒီကလေးအလုသမားပပျောက်ရေးအတွက်လိုင်းနာဆောင်ရွက်တဲ့အချက်များတွေကတော့ကလေးအလုသားကန္ဓာမှာအဟတာဖြစ်စဉ်ရာထိရောက်တဲ့ဥပဒေများကိုပြတ်ထားခြင်းဒီပြတ်ထားတဲ့ဥပဒေများကိုထိရောက်စွာလက်နာကျင့်သုံးခြင်းပြီးတော့ပညာရေးအရေးအသွေးပြည့်မီစေခြင်းဆေးရနပမှုစောချရည်အသိပညာပေးခြင်းကလေးအလုသမားစုစည်းရရှိရန်လမ်းကြောင်းများကိုစောင့်ကြည့်ခြင်းနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ခြင်းလူမှုရေးအထောက်အပံ့များဖြစ်စီခြင်းနဲ့ရရွာလူတို့များပါဝင်စေခြင်းစတဲ့အချက်များကိုဆောင်ရွက်ခြင်းဖြင့်ကလေးအလုသမားပပျောက်ရည်မဟာဗျူဟာကိုများစွာအထောက်အကူပြုနိုင်မှာဖြစ်ပါတယ်ဒီကလေးအလုသမားပပျောက်ရည်အတွက်နိုင်ငံသားတိုင်းကအမျိုးသားရေးတံဝန်တရားအနေဖြင့်ခံယူပြီးတော့ကြိုပါစစ်ကြောင်းပြောကြားရင်းနဲ့ညီကုံချော့အပ်ပါတယ်ဤတည်းဗီဒီယိုအားပိုင်ကြုံမျိုးပြကြားရင်းနဲ့ပြည်သူဆက်ဆက်ရေးဦးစီးဌာနမှရိုက်ကူးပေးပို့ထားတာဖြစ်ပါတယ်